2020ကိုဗစ်ကာလမတိုင်ခင်စာသင်ခန်းထဲအဖြစ်ပြက်လေးတွေဟာသတိရစရာလေးပါပဲ။ဆရာနဲ့ကျောင်းသားတွေအများရန်တွေ့ကြတယ်။ရင်းရင်းနှီးနှီးစကားတွေပြောကြတယ်။အပြန်အလှန်စာတွေမေးမြန်းကြတယ်။ graduation ကာလတွေဟာဆိုလို့ရှိရင်လည်းပျော်စရာကောင်းတဲ့ကာလတွေပါပဲ။သူတို့ဟာ achievement တစ်ခုကိုရသွားတယ်လို့ပဲဆရာတွေဆရာမတွေနဲ့လည်းအမှတ်တမ်းတင်ဓာတ်ပုံတွေရိုက်ကြတယ်။ပျော်ကြရွှင်ကြမိသားစုတွေနဲ့သွားလာကြတဲ့ဥစ္စာတွေဟာမမိနိုင်စရာအကြောင်းအရာတွေပဲဖြစ်ပါလေ2020ကာလတွေမှာပိုပိယောဂါဆိုကြီးရဲ့စိန်ခေါ်မှုတွေနဲ့စီးပွားရေးလုပ်ငန်းတွေအားလုံးကြုံတွေ့ခဲ့ရပါတယ်ဒီလိုပဲမိဘယူနီဘာစီတီမိသားစုများဟာဆိုရင်လဲပိုပိ19ရဲ့စိန်ခေါ်မှုများနဲ့ကြုံတွေ့ခဲ့ရတာပဲဖြစ်ပါတယ်ဒါပေမဲ့လဲ challenges စိန်ခေါ်မှုတွေဆိုတာဟာလူတွေရဲ့စွမ်းရည်ထုတ်လုပ်မှုစွမ်းရည်တွေကိုတိုးတက်ဖို့တွန်းအားတွေအဖြစ်ပြောင်းလဲနိုင်ပါတယ်။ဒါကြောင့်မို့လို့ COVID ကာလမှာတော့ကျမတို့ရဲ့ MIBA University မိသားစုကြီးအားဆိုလို့ရှိရင် Digital Campus အဖြစ်နဲ့ပြောင်းလဲပြီးတော့စာသင်သားများရဲ့သင်ခန်းစာများကိုမပြတ်ရအောင်လို့ Zoom Meeting များနဲ့ကျင်းပလောက်အောင်သင်ပြပေးခဲ့ပါတယ်။ Video များလည်းထုတ်လွင့်ပြီးတော့သင်ကြားပေးခဲ့ပါတယ်။ဆရာနဲ့ကျောင်းသားများရဲ့ discussion အချိန်များကိုလည်းစောင့်ရွက်ပြီးတော့ COVID ကာလရဲ့စိန်ခေါ်မှုများကိုအောင်မြင်စွာနဲ့ကြော်လွှားပြီးတော့2020ကိုအဆုံးသတ်ခဲ့ပါတယ်။အခုချိန်ဟာ2020ကုန်ဆုံးပြီး2021နှစ်သစ်ကိုပြုပြောင်းမဲ့အချိန်ကာလဖြစ်ပါတယ်။မိဘ University မိသားစုများကျောင်းသူကျောင်းသားများဆရာဆရာမများဝန်ထမ်းများနဲ့နိုင်ငံသူနိုင်ငံသားများကဘာသူကဘာသားများအားလုံးချမ်းမြေ့သာယာရှိကြပါစေလို့နှုတ်ခွန်းဆက်သလိုက်ပါတယ်2020မှာကြုံတွေ့ခဲ့ရတဲ့စိန်ခေါ်မှုများကိုလည်းကောင်းမွန်စွာရင်ဆိုင်ကျော်လွှားနိုင်ပြီး2021မှာဒီတဲ့ပုံမကောင်းမွန်တဲ့အနာဂတ်ကိုရရှိကြဖို့ကြိုးစားအားထုတ်ရမယ့်အချိန်အခါလည်းဖြစ်ပါတယ်။နှစ်သစ်မှာအားလုံးဟာကြိုးစားအားထုတ်ဇွဲဝရိယတွေထောက်ကြပြီးတဲ့အခါအောင်မြင်မှုပန်းနိုင်ကိုလှမ်းကိုင်နိုင်ကြမယ်လို့ယုံကြည်ပါတယ်။စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပြီးတဲ့အခါမှာစီးပွားရေးလူမှုရေးအရာရာတိုင်းအောင်မြင်ကြပါစေလို့လည်းမိဘယူနီဘာစီတီရဲ့ကိုစားစူတောင်းမြစ်တာပို့တာလိုက်ပါတယ်။နှစ်သစ်စူတောင်းအနေနဲ့ချမ်းမြေဆရာတော်ဖျားကြီးရဲ့စူတောင်းကြပြလေးကိုရွတ်ဆိုပေးလိုက်ပါတယ်။နှစ်သစ်စူတောင်းနှစ်ဟောင်းကုန်ပြောက်နှစ်သစ်ရောက်ထွန်းတောက်မင်္ဂလာရှိပါစေ။နှစ်သစ်မင်္ဂလာဒီချိန်ခါစိတ်မှညစ်မဲကင်းပါစေ။နှစ်သစ်မင်္ဂလာများသက်တာချမ်းသာကိုစိတ်မြဲပါစေ။တစ်နှစ်ပတ်လုံးစိတ်ဖြူဖုံးရွှင်ပြုံးကြည်သာရှိပါစေ။ကုသိုလ်ချမ်းမာပညာစီးပွားဒီရီအလားတိုးပွားကြပါစေ။နောက်တစ်မျိုးကတော့ဒါပညာရက်တစ်ခုကိုလေ့လာနေတဲ့ကျောင်းတော်ကြီးတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ကျောင်းတော်သူကျောင်းတော်သားများအနေနဲ့ဆက်လက်ဆောင်ရွက်ဖို့ကတော့2020မှာတွေ့ကြုံခဲ့ရတဲ့အခက်အခဲများစိန်ခေါ်မှုများနဲ့ဒီစိန်ခေါ်မှုကိုကြော်လွှားလွန်မြောက်ခဲ့တဲ့အတွေ့အကြုံများကို2020သင်ခန်းစာများအဖြစ်နဲ့လက်ခံယူကြပြီးတော့2021မှာကောင်းမွန်တဲ့အနာဂတ်စီကိုသွားရောက်ကြဖို့အတွက်အားလုံးဟာတက်တက်ကြွကြွနဲ့အစဉ်သင့်ဖြစ်ကြပါလို့နှိုးဆော်ရင်းနဲ့နှစ်သစ်မင်္ဂလာဆုတောင်းခြင်းကိုညီကုန်းချုပ်ပါတယ်